sky mobile နဲ့ရောင်းချတဲ့ထူးခြားတဲ့ပစ္စည်းအချို့နဲ့မိတ်ဆွေကိုမိတ်ဆက်ပေးချင်ပါတယ်အဲ့ဒါကတော့ soldering station rework station bga stamp c power management ic rfic soc cpu ems c နဲ့ mobile phone component မျိုးစုံကိုရောင်းချပေးတာပါအဲ့လိုပဲမိတ်ဆွေကိုကြည့်မယ်ဆိုရင်software box software dongle emsc programmer ဆိုပြီးတော့ mobile phone ပြည်ပြင်မှာမရှိမဖြစ်လိုအပ်တဲ့ box တွေ dongle တွေ programmer တွေနဲ့လည်း programmer တွေကိုလည်း sky mobile မှာဝယ်ယူနိုင်ပါတယ် led touch screen cover charging flux power flux ring speaker ear speaker samsung flux တို့လည်းဝယ်ယူရရှိနိုင်ပါတယ်စားဖြစ်မိတ်ဆွေတို့က mobile phone နဲ့ပတ်သက်တဲ့ spare part တွေပဲဝယ်ဝယ် mobile phone တွေ tablet တွေပဲဝယ်ဝယ် sky mobile ရန်ကုန် monthly ဆိုင်ခွဲတွေမှာမိတ်ဆွေတို့စိတ်ကြိုက်တနေရာထဲမှာလူချင်းမှာပစ္စည်းတွေကိုဝယ်ယူရရှိနိုင်ပါတယ်ခင်ဗျကျေးဇူးများတင်ပါတယ် Hello guys ဆံကား my name is Wayne Fogolo again from godomedia.com ဒီနေ့တင်ခဲ့တာကကျွန်တော်ကအရင်တင်ခဲ့တာကကျွန်တော်ကဟဲ့ဒီ talk custom action ပါလေးတိစောက်ပြီးသွားရဲ့အခုတော့ဒီနေ့တင်ခဲ့တာကကျွန်တော်ကချက်ပေါင်းနဲ့ text view တချို့ကိုတည်ဆောင်မယ်အဲ့တော့အဲ့မှာ text view add to cap ရှိတယ်သူ့အောက်မှာကျွန်တော်က view လေးတစ်ခုရှိတယ် okay အဲ့ဒီ view လေးရဲ့အောက်မှာကျွန်တော် view เนาะနံပါတ်1ကနံပါတ်3ကကျတော့ချက်ပေါင်းလေး၄ခုရှိတယ်အဲ့ချက်ပေါင်းလေး၄ခုနဲ့အဲ့ view တချို့ကိုကျွန်တော်သွားပြီးသူ့တည်ဆောင်ကြမယ်ဒီပုံစံလေးပေါ့နော် view တစ်ခု text view တစ်ခု view တစ်ခုဒီ line လေးကိုကျွန်တော်တည်ဆောင်ပုံတည်နေတယ်တချို့ကဒီ line မတည်ဆောင်တော့ဘူးဖြစ်နေ Android မှာokay ဒီလိုပြန်လာမရှိအောင်ကျွန်တော်လက်တွေ့တိစောက်ပြမယ်အဲ့ဒါတော့လက်တွေ့တော့တိစောက်ကြမယ်နော်ဒီအတွက်ကြောင့်ဒီလိုသွားလိုက်ပြီးတော့ main ကိုတစ်ချက်ပြန်သွားမယ်ကျွန်တော် hey text ယူထားမရတဲ့မယူရဖို့စေချင်အစ်စ်ပြန်တိစောက်မယ်သူကနောက်မှဆိုသူ့ id နဲ့သူ့ line နေမှာဆိုတော့ပြီးတော့မလိုတဲ့ဒီ button တွေကိုတစ်ချက်ဖြတ်ထားလိုက်နံပါတ်1ကကျွန်တော်ကပုံစံလေးကိုတော့ပြန်ကြည့်အောင်မယ်နံပါတ်1က add to cart လေးကိုတိစောက်အောင် okay add to cart ဆိုတော့ dv text you didi title app to cap app to crt cap ဒါတကယ်တော့ဒီ id ကိုကျွန်တော်လမ်းတုံးမှာမဟုတ်ဘူးဒါပေမဲ့ပေးရုံနဲ့ပဲပေးထားလိုက်မှာ seo တစ်ချက်နှိပ်ထားလိုက်ပြီးရင် align button trim top true ကဒီ default ဝင်နေမှာဖြစ်တဲ့အတွက်မထည့်ထားဘူးဒါလည်းမထည့်ထားဘူး text view ကိုကြတော့ကျွန်တော်တို့ကဒီမှာ text view လို့တော့မထားဘူး text view ကိုကျွန်တော်တို့က style ပြောင်းမယ်အဲ့ဒါကြောင့်ဒီ text view ကို stream မှာတည်ဆောက်ရမယ် make sure stream file ကို drop ဝင်ကျွန်တော်ဒီဘက်မှာမလိုတဲ့ file တွေခဏပိတ်ထားပေးမယ်ပြီးရင် make sure နဲ့အတူတူဖွင့်ပြမယ်နောက်မှဆို make sure လဲသွားမှာဆိုလို့အဲ့တော့ဟဲ့ဒီမှာvalue တွေကမှာ string file တစ်ချက်ဖွင့်ပြီးရင်ကျွန်တော်က string တစ်ခုကြီးညာမယ် string name x equal to text view ကသူ့နာမည်က add to cap ပေါ့နော် add to crt cap တိုင်တယ်ပေါ့ add to cap တိုင်တယ်သူ့ကျွန်တော်ကအောက်ကိုစဉ်းချလိုက်လို့ add ခါ add app to crt cap တိုင်တယ်ပေါ့ dndi တိုင်တယ်နှစ်ခါပြန်ရေးရတယ်add to crt card okay good အဲ့တော့ဒီ title add to cart title ဆိုတော့စာအဲ reference file လို့ယူလာဒီမှာလာပြီးတော့ add string string file တွေ add to cart title ကိုယူမယ်လို့ပြောဒါဆိုရင်ကျွန်တော်ဒီမှာလာပြီးတော့ add to cart ပြလိုက်မယ်စလုံးကိုကြီးခြင်းနဲ့ကြီးတာကကျွန်တော်ကဟဲ့ဒီမှာလာပြီးတော့ style file ကို double click နေပြီးသွားဟဲ့ဒီအတိုင်းပဲကျွန်တော်ယူသုံးရမယ်စလုံးအကြီးပေါ့နော်ဒီအတိုင်းပဲယူသုံးမယ်ဆိုတော့ ds style ကို action bar text style အတိုင်းယူသုံးမယ်ဆိုတော့သူ့ချလာခုချလာပြီးတော့အဲ့မှာလာပြီးတော့ID အောက်တော့ပို့ကောင်းတယ် ID အောက်မှာ SUID style x equal to SUID style နဲ့ရမှာ style နဲ့ရဆိုတော့ဒါကိုယူတုံးမှာမလို့နော်ဒီ action bar title text ကိုယူတုံးမှာမလို့ style folder ထဲက action bar text style ကိုယူတုံးလိုက်မယ်okay ဒါဆိုပြန်တာနည်းနည်းရှိသွားတယ်ဒီပုံစံတုံးလို့လုံးဝမရဘူး override လုပ်ပြရမယ်ဘာကြောင့်လဲ action bar text က color အဖြူအောင်ဖြစ်နေတယ်ကျွန်တော်တို့ရဲ့အဲ့ဒီ application ကလည်း background ကအဖြူအောင်ဖြစ်နေလို့ပြဿနာရှိနေတယ်။အဲတော့ကျွန်တော် override လုပ်ကြည့်မယ်မရရင်ကျွန်တော်ကပြန်ပြောင်းတော့မယ်။အဲ့တော့ task color ကို override လုပ်မယ်။ task color ကျွန်တော်ကလောလောဆယ်အနက်အောင်ဖြော်လေးနက်အောင် ee လို့ထားကြည့်မယ်။ control save လိုက်မယ်။ee ရလည်းအဖြူအောင်ဖြော်တယ်မတူဘူး။အဲ့တော့အနက်အောင်ပဲထားမယ်။အနက်အောင်လို့ထားလိုက်။ဒါဆိုရင်တော့ပေါ်လာပြီအဲ့တော့မိတ်ဆွေတို့ထားမှာကျွန်တော်က style တော့သုံးတယ် base style လည်း hey ရဲ့ style တော့သုံးတယ် in style ရဲ့တန်ဖိုးအားလုံးမယူဘဲနဲ့ hey text color ဖြစ်တဲ့အဖြူအောင်ကိုကျွန်တော် override လုပ်ချလိုက်တယ် override လုပ်ချရတော့ပြန်ရေးတာပေါ့ဗျာနော်ပိုရဲဟောင်းယူမယ်အဲ့တော့အနက်အောင်ဖြစ်သွားပြီအနက်အောင်ဖြစ်ပေမဲ့သူက center မကျလေဘူးသူ့ center ကြောက်အောင်သူကျွန်တော်ဘာထားရမလဲသူက layout property ထားမှရမှာပေါ့ layout property center ဒါပေမဲ့ကျွန်တော်ရဲ့ layout က relative layout ဖြစ်တယ် linear layout မဟုတ်ဘူး linear layout မဟုတ်တဲ့ relative layout မှာ center ချခြင်းပူလွယ်တယ်ပေါ့ထားရမလဲစီးရဒီက center horizontal လို့ထားပေါ့ center horizontal ကို true လို့ပေးလိုက်ရင်သူ့လို layout center ကိုခလက်တက်တက်ကြပြီ good အဲ့
အဲ့တော့ဒီမှာလည်းကျွန်တော်တို့ကနောက်ခံ radius လေးပြီးနေလိမ့်မယ်ဟဲ့ဒီအနိုင်အောင် radius လေးပြီးနေလိမ့်မယ်ဒါပေမဲ့လောလောဆယ်ကျွန်တော်တို့ကဒီ emulator မှာ oh sorry eclipse ထဲမှာလာကြည့်ရောမမြင်အောင်ဖြစ်နေ okay ကြောက်အချက်တော့ကြည့်ကြည့်မယ်သူအပေါ်နဲ့ margin နည်းနည်းချားတယ်ကျွန်တော်အပေါ်နဲ့ margin နည်းနည်းချားလိုက်မယ်အဲ့တော့ margin top top ကိုကျွန်တော်တို့က10 dp လောက်ချားထားပြီးမယ် save လိုက်မယ်ပြန်ပြီးလာကြည့်မယ်တအားနေသေးတယ်ကျွန်တော်က 15 dp လောက်ချားရော controller save မယ် 15 လောက်ချားပြီးကြည့်ကြည့်မယ် okay good this is good enough အဲ့တော့စလုံးကိုကျွန်တော်ကဘိုးတင်အောင်လောက်တစ်ချက်ကြည့်မယ်တင်တယ်ပို့အဲ့တော့တင်တယ်ဆိုတော့ဒီမှာလာပြီးတော့ dtx detach at the wire style ကိုဘာလို့လုပ်ပြီးလိုက်အောင်လုပ်မလဲဘိုးလို့ပြောင်းပြီးလိုက်အောင်လုပ်မယ်အော်ဘိုးတားကြည့်ရောဘိုးတားထွားတယ်ကျွန်တော်တို့ဘိုးမတင်တော့ဘူးရထွားပါစေမထွားဘူးဘူတာထားတယ်ကျွန်တော်ကပြန်ရှော့လိုက်ပြီမယူတော့ဘူးသူ green နဲ့ပဲထားလိုက်တော့မယ်အဲ့ဒီအောက်မှာဘာပါလဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်မယ်အဲ့ဒီအောက်မှာဟဲ့ line လေးတစ် line ပါတယ်အဲ့ line လေးကိုကျွန်တော်တော့တီဆောင်မယ်ဒီ line လေးကတော့မိတ်ဆွေတို့အရင်တစ်ခေါက်တီဆောင်ပြီးပြီလို့ကျွန်တော်ထင်တယ်ဒါပေမဲ့ဒုံးမပေါက်တဲ့ကျွန်တော် view နဲ့တော့တီဆောင်မှာ view တစ်ခုတီဆောင်မယ်အဲ့ view ထဲမှာကျွန်တော်က width ကို match parent ထားလိုက်မယ်သူ့မိဘရဲ့အရှိတိုင်းပေါ့အဲ့လိုပဲ height ကိုကျတော့ကျွန်တော်က 1 dp ပဲထားမယ် 2 dp လောက်ထားလိုက်နည်းနည်းရှိသူ वा လို့သူရဲ့လောလောဆယ်လောမြင်ရမှာမဟုတ်ဘူး background ကိုကျွန်တော်ထားမှာမြင်ရမယ် background ကိုကျွန်တော်ကအဲ့ဒီ color လာထားလိုက်မယ်ဘယ် color လဲဆိုတော့ဒီဟိုကိုဒီ color လောက်ထားလိုက်မယ် 4e 4e 3 4 2e okay 4e 3 4 2e လို့ထားလိုက်မယ်ကဲအဲ့ background color ကိုဒီမှာချက်ကြည့်ကြည့်မယ်မပေါ်လာသေးဘူးဖြစ်နေတယ်ဘာကြောင့်လဲဆိုတော့ width ရှိပြီ match parent height ရှိပြီ 2 dp background ကရှိပြီမပေါ်လာဘူးဖြစ်နေတာဘာကြောင့်လဲ control s save ပြန်ပြီးပြန်ကြည့်ကြည့်မယ်အလိုက်ကမပေါ်ဘူး width ရယ် height ရယ်ပြီးတော့ကျွန်တော်က content ထည့်စရာမလိုဘူး android background ဆိုတကယ်ဆိုရပါပြီ match parent ရယ် android layout height ဆိုတော့ match parent တို့ချက်လာခြင်းဒီကောင်လဲ match parent မယ်okay get ပေါ်ရဲကျွန်တော်ကဒီပုံမှာတော့ပုံလာကြည့်ရဲဟိုပေါ်ထိတ်လေးမှာပုံလာကျွန်တော်တတိမထားမိတာအဲ့တော့ကျွန်တော်တို့ဒီမှာမယုံရင်မိတ်ဆွေ20 dp လို့လုံးလိုက်ကြည့်ဒါဆိုရင်ဟိုပေါ်ထိတ်မှာ20 dp တော့ပုံလာတွေ့နေမှာကျွန်တော်မပေါ်ဘူးထင်နေတာဘာကြောင့်ဒီလိုဖြစ်ရလဲဆိုတော့ little layer မှာကျွန်တော်က view တွေကတစ်ခုနဲ့တစ်ခုအမီတစ်ဟဲပြူရမယ်အဲ့တော့ကျွန်တော်တို့ဒီ view လေးကိုဘလို့အမီတစ်ဟဲပြူမှာလဲဆိုရင်အဲ့ဒီအပေါ်က view ရဲ့အောက်မှာထားမယ်လို့အမီတစ်ဟဲပြူမယ်ဒီအတွက်ကြောင့်ကျွန်တော်က android ရဲ့ layout below ကိုအမှားထားပါလေဆိုဟဲ့ TV title app to get ရဲ့အောက်မှာထားပါလေအဲ့တော့လေးရောက်ပြီလို့ဆို add sorry add id ဆိုပြီး TV title app ကိုထားပါလိုက် plus မထည့်နဲ့နော်ဒီမှာဆိုရပါတယ်ဒါဆိုအောက်ကိုမြင်ရတယ်ဒါပေမဲ့ကျွန်တော်တိကျပြန်ကြည့်ရင်ဒီနမူနာမှာကြတော့ဘင်းပညာတွေကမိဘအတိုင်းမကတ်နေဘူးအဲ့တော့ကျွန်တော်လည်းမိဘအတိုင်းမကတ်နေအောင်လို့ margin left နဲ့ right ကိုထားလိုက်မယ် margin left ကို25 dp လောက်ထားလိုက်အဲ့လိုပဲမာအမေဂျန် margin right ကို25 dp လောက်ထားပြီးတော့စေမယ်ပြန်ကြည့်ကြည့်မယ် good there we go ဒါလောက်ဆိုရင်ရပြီဒါအပူတွေပါလေလုံးမနေတော့ဘူးအဲ့တော့ view တစ်ခုရပြီဆိုရင်နောက်ထပ်ပါတီဆောင်အောင်လဲချက်ပေါက်လေးလေးကိုတီဆောင်အောင်မယ်အဲ့တော့ချက်ပေါက်လေးကိုကတော့ရေးကြည့်တယ်ကျွန်တော်အဲ့ချက်ပေါက်လေးကိုတော့တီဆောင်မယ်အဲဆွဲချမယ်တစ်ခုဆွဲချလိုက်ပြီ id ကိုတော့ကျွန်တော်တို့တီချပေးရမယ်သူကပထမချက်ပေါက်ကချက်ပေါက် snri snare အတွက်ဖြစ်မယ်snare ဖွဲ့အတွက်เนาะ snare dvd အတွက်ပထမတစ်ချက်ကြည့်လိုက်ရင်တော့ snare လို့ရတာလေเนาะ snare dvd အတွက်ပြီးရင်တို့ text ကိုကြာတော့ကျွန်တော်တကယ်ဆို string file မှာချိန်ညာမှာကျွန်တော်ကြာလို့မချိန်ညာတော့ဘူးဒီမှာပဲလာချိန်ညာရမယ် snare 200လို့เนาะ okay good snare 200လို့ချိန်ညာမယ်ပြီးရင်တော့ဒီမှာလာပြီးတစ်ချက်အမြင်ကွင်းမှာတစ်ချက်လာကြည့်ကြည့်မယ်အချိန်ဒီပြောဆို okay snare 200သူ့ကိုကျွန်တော်ကဟဲ့ဒီ a လေးနဲ့ဘယ်ဘက်ထိတ်ချင်ညီအောင်လုပ်မယ်ညီအောင်လုပ်မယ်ဆိုတော့ကျွန်တော်က layout ပြီးလို့ကတော့မှန်သွားပြီ view 1ရအောင်ပါ okay good အဲ့တော့ဘယ်ဘက်ထိတ်လေးကိုဒီ a နဲ့ညီအောင်လုပ်မယ်ဆိုတော့ a android text နဲ့ညီadd to cart နဲ့ညီအောင်လုပ်မယ်ဆိုတော့ add to cart ရဲ့ title ကို copy ယူလာလိုက် id ကို copy ယူလာလိုက်ပြီးရင်ကျွန်တော် align parent left true ဖြတ်ပြီးတော့ android layout arrange align left ဘယ်ဘက်ချင်းချိန်ညှိမယ်လို့ဘယ်လိုနဲ့လဲဆိုတော့ကျွန်တော်က add id ဆိုပြီးကျွန်တော်တို့ရဲ့ add to cart ရဲ့ id ကိုပေးလိုက်ဒါဆို add to cart ရဲ့ id နဲ့ဘယ်ဘက်ချင်းချိန်ညှိလိုက်မယ် good right ဒီမှာအပေါ်မှာအပေါ်နဲ့ margin ကကျွန်တော်အလိုလျောက်ဘယ်လောက်ချထားအောင်19ချထားရတယ်ကြည့်တော့ကျွန်တော်က20လောက်ချနေတာအဲ့တော့20ပြောင်းတာဒါဆိုရင်တော့ကျွန်တော်လိုချင်တဲ့ပုံစံတိုင်း snare 200ရောက်လာပြီအဲ့မှာရှိစာသားလေးကိုဘိုးတင်မယ်တကယ်ဆို style မှာတော့တင်ရင်အကောင်းဆုံးပဲကျွန်တော်ဒီမှာပဲခဏတင်ထားမယ်ပြီးတော့ sorry tan xy style ကိုဘိုးလို့တင်ထားလိုက်ပြီ
see ခဏမှ time out လောက်ကြ ਆਵੇ good အဲ့တော့ snare 200 ရောက်လာပြီ ပြီးရင် ကျွန်တော်က မပါလို့ ရမလဲ ဆိုတော့ 4 ခုရှိတယ် iron crow ရယ် empire ရယ် oreo wave ရယ် အဲ့တော့ ဒီလို tag ချက်ပေါက်တွေပဲ ကျွန်တော်က 4 ခုတိစောက်ရမယ် 4 ခုတိစောက်မယ် ဆိုတော့ ဒီမှာပဲ လာ ကူးချလိုက်မယ် copy ကူးမယ် ပြီးရင် အောက်မှ တစ်ခုလာ တိစောက်မယ် ဒီကောင် ကျွန်တော်က chiron cro as a scroll လို့ပေးထားမယ် ပြီးရင် သူက 4 ယောက် ပြီးလို့က snare အောက် မှာ ရှိမယ် ဆိုတော့ snare အောက် ကို 4 ယောက် ပြီးလို့ လာပြီး oh sorry snare အောက်မှာ ရှိမယ် ဆိုတော့ ဒီမှာ snare အောက်ရယ် 4 ယောက် ပြီးလို့ နော် snare ဘောက snare ch snare အောက် မှာ လို့ ပြောပေးလိုက် good ကျွန်တော်အားလုံးကတော့ okay တယ် margin dot ကိုကျွန်တော် 20 dp မထားတော့ဘူး ထားပဲခဏဖြတ်ထားလိုက် ဖြတ်ပြီးကြည့်ကြည့်မယ် margin dot okay လားလို့ မ okay ကျွန်တော် ထားမယ် okay ပါတယ် နော် ဒီမှာ snare ဖြစ်သွားတယ် ဒါပေမဲ့ snare မဟုတ်တော့ဘူး iron cro as a scroll 20 ခွဲရေးမယ် ဘာလို့လဲဆို image တို့တစ်ခုပြရရရှိလို့ okay good iron cross ရပြီ two ရဲ့ id ကိုလည်းကျွန်တော်က ch iron cross လို့ပေးပါပြီ two ရဲ့အောက်မှာ ကျွန်တော်နောက်တစ်ခုတိစောက်မယ် control v iron cross အောက်မှာ ch EMPER1 emperor အဲ emperor မှာကျတော့ကျွန်တော်တို့က ဟမ်မှာလာပြီးတော့ EMPEROR emperor လို့ပေးထားမယ် ID လေးရပြီစီ တူကဘယ်လိုအောက်မှာလဲဆိုတော့ CH iron crow ရဲ့အောက်မှာ အဲတော့ iron crow ရဲ့ 4 ယောက်ပြီးလို့မှာ CH iron crow လို့ပေးထား left align ကတော့ဟိုထိပ်ကကောင်းနေညီထားရတယ် good အဲတော့နောက်ဆုံးတစ်ခုကျန်နေတယ် နောက်ဆုံးတစ်ခုက oreo wave အဲတော့ oreo wave ကိုကျွန်တော်က control c empire ကို copy ကူပြီး oreo wave တိစောက်မယ် ch audio wave oreo wave တို့ကကျွန်တော်တို့က ch empire ရဲ့အောက်မှာ ထားမယ်ဆိုတော့ 4 ယောက်ပြီးလို့မှာ ch empire id ကိုညွှန်းပြီး 4 ယောက်ပြီးလို့ဆို plus မလို့ဘူး mesio plus ထည့် တယ် မထည့် လည်းရတယ် ဘာမှမဖြစ်ဘူးအဲ့ဒါ 4 ယောက်ပြီးလို့က okay there we go ရတော့ရလာပြီ name မပြောရသေးဘူး ကျွန်တော်တို့က name ကို audio oreo wave wave oreo wave လို့ပြောင်းနေတာ and we go အားလုံးရပါပြီချက်ပေါက်လေးတွေအားလုံးအဲ့ချက်ပေါက်လေးတွေကိုကျွန်တော်တို့က stream မှာကြီးညာရမယ်လို့ပြောထားတယ်လောလောဆယ် stream မှာမကြီးညာလို့ကြီးညာခြင်းလည်းမိတ်ဆွေတို့တွားကြီးညာလိုက် okay တွားကြီးညာလိုက်ကြမယ်ကျွန်တော်အဲ့တော့ true text လေးတွေ snare 200 ကိုကျွန်တော်ယူလာမယ် control c copy ကူးမယ် hey stream folder ကိုတွားမယ် stream folder တွားပြီးတော့ string name and name name x equal to s and plus and i snare underscore ts text ဒီမှာ snare နဲ့ပတ်သက်တဲ့ snare 200 လာပေးလိုက် good ပြီးတော့ snare 200 ကို snare tag ကိုပြန်ကူးွားပြီးရင် hey snare ချက်ပေါက်ရဲ့ tag မှာကျွန်တော်တို့က လာပြီးတော့ hey string file ကိုလမ်းညွှန်ပေးမယ် strg string snare tag ရပြီ okay တွေ့နာမရှိတော့ဘူး နောက်တစ်ခုကျွန်တော်တို့က iron crow ကိုလည်း copy ကူးလာမယ် ဖြတ်ပြီးတော့ ping ဒီမှာလာကြီးညာပေးမယ် အဲ့တော့ strg string name x equal to icro1ir iron crow လို့ပေးထားမယ် ပြီးရင် iron crow test ကိုကျွန်တော် text ဖြေရမှာ iron crow tag ကို copy ကူးလာ control s c control c copy ပြီးရင် ဒီမှာ လာပြီးတော့ add string ဆိုပြီးကြီးညာပေးလိုက် iron crow text good iron crow ပြီးွားရင် ကျွန်တော် emperor အတွက်ကျွန်တော်တို့ ဒီ test ကိုပဲဖြတ်သွား ဒီမှာ လာပြီးလာကြီးညာပေးလိုက် add string name x equal to emperor emperor txt text ဆိုပြီးတော့နောက်မှာလာပြီးတော့ there we go control emperor text လို့ပြီးအဲ့ emperor text ကို copy ပြန်ကူးလာ ပြီးဒီမှာလာပြီးတော့ကျွန်တော်က st string file နေရာနေချင်ညာပြီး string နေကမှာ emperor text ကိုပြီးလိုက် ပြီးရင် dia oreo wave ကိုလည်းကျွန်တော်တို့တစ်ချက်ဖြတ်ပြီး oreo ယူလာခဲ့ string file မှာတော့ချင်ညာပြီးမယ် scin string name x equal to audio oreo wave wave underscore txt text ဆိုပြီးဒီမှာလာပြီးတော့ oreo wave text ကိုလာကြီးညာပြီး ပြီးရင် copy ကူဒီမှာလာပြီးတော့ strg string ဆိုပြီးတော့လာထည့်ပြီးထားလိုက် good အဲ့တော့အားလုံးပုံမှန်အတိုင်းနဲ့ကျွန်တော်က string file ထဲမှာပြောင်းကြီးညာလိုက်တာအဲ့ အဝါတွေမပြစေချင်အတိုင်းလုပ်ပေါ့ဗျာနော်ကျွန်တော် okay good အဲ့ဒါပြီးွားရင်ကျွန်တော်ဘာတိစောက်ရမလဲတစ်ချက်ကြည့်ကြည့်အောင်ဒီက discount or not ဆိုတဲ့ text view ရဲ့ toggle button ရဲ့ okay ဒီအတွက်လည်းကျွန်တော်က text view တစ်ခုကိုဆွဲချလိုက်မယ် ပဲရောက်နေနေကျွန်တော်ပြည့်နာမရှိဘူးသူ့ကိုလို့ default ကျင်ညာထားတာတွေတစ်ချက်ဖြတ်ထားလိုက် align left ဆိုပြီးတော့လည်းတစ်ချက်ဖြတ်ထားလိုက် okay default ကျင်ညာထားတာတွေကိုဖြတ်ဒီကောင်ကိုကျွန်တော်မသုံးဘူးဆိုတော့ တူမှာလဲ text view တစ်ခုလို့လဲ discount or not အဲ့ကောင်ကိုတော့ကျင်ညာပြီးမယ်ကျွန်တော်ဒီမှာလာပြီး string file နေမှာ sorry string name x equal to discount discount or not not ဆိုပြီးတော့ဒီမှာလာပြီးတော့discount or not not
good အဲ့တော့ discount on လို့ဆိုရဲ tax ရဲ့ reference value ကိုကျွန်တော်လိုက်ယူလာမယ်ယူလာပြီးမှလာပြီးတော့ add stream means of discount on လို့ကြီးညာပေးရမယ် good okay တော့ okay ပါတယ်မတော့အပေါ် drop cut နေနေမယ်ဒီမှာဒီလိုက် discount on တော့ကျွန်တော်အောက်မှာထားခြင်းနဲ့အဲ့တော့ layout below ဘယ်လိုအောက်မှာဖြစ်မလဲ area 1 the android layout below ဆိုပြီးတော့ဘယ်လိုအောက်မှာထားမလဲဆိုတော့ for audio wave အောက်မှာထားမယ်ဆိုတော့ app id audio wave good အောက်တော့ရောက်သွားပြီကျွန်တော်ကညာဘက်ကိုပြီးမကတ်တယ်ဦးဖြစ်နေအဲ့တော့ align parent right ကို true ထားပြီးလိုက် android ရဲ့ layout underscore align pr ရဲ့ဒီ align parent ရဲ့ right ကိုမှကျွန်တော်က true ထားပြီးလိုက်ဒါဆိုရင်ညာဘက်ကိုတအားပြီးကတ်သွားလိုက်မယ်အဲ့လောက်လည်းမကတ်စေချင်ဘူးပြန်ဆွဲထုတ်လာမယ်ဘယ်လိုဆွဲထုတ်မလဲဆိုတော့ margin right ကိုကျွန်တော်က35 dp လောက်ထားပြီးဆွဲထုတ်လာခဲ့မယ် there we go ဒီအရင်ကတော့ target pattern လေးတစ်ခုတည်ဆောက်မယ် target pattern လေးကတော့ property နဲ့မှာဒီအောက်မှာတက်တက်မှာရှိမယ်လောက်ဝဲထားလိုက်ကျွန်တော်ဆွဲချလိုက်တော့မယ်ကြာလို့မဆွဲချခြင်းလည်းရရပြမိတ်ဆွေတို့တူတိတက်တည်ဆောက်နေလဲကျွန်တော်အာရုံနောက်ပြီးတအားကြာပါလို့ PUGGI PDN TUGGL ထောက်ခဲ့လို့ပြလိုက်တူ ID ကို There we go အဲ့တော့နောက်ဆုံးတစ်ချက်ကျွန်တော်ဘာလုပ်ရမလဲအဲ့ဒီအောက်က tax view လေးကိုတိစောက်ပေးရမယ်ဒီအောက်ဆုံးက total price ဆိုတဲ့ tax view လေးကိုအဲ့တော့ total price ဆိုတဲ့ tax view လေးကိုတိစောက်ဖို့ကျွန်တော်ဒီကောင်ကိုကြိုက်တဲ့နေရာဆွဲချဒါမှမဆွဲချနဲ့ခုပေါ့ကိုတွားရေးမယ်ရေးရင်လည်းလွယ်လွယ်လေးပါပဲကျွန်တော်ဘာလဲ tax view တူမှာကျွန်တော်လာ page view ထဲမှာဘာပါလဲဆိုတော့အာကျွန်တော်အောက်ကိုနည်းနည်းဆွဲချရမယ်ဆွေးမြင်တောင်းအောင်လို့ view ထဲမှာဘာပါလဲဆိုတော့ web ပါတယ်အဲ့ဒီ web ကကျွန်တော်က work content ပဲထားလိုက်မယ်အဲ့လိုပဲ view ထဲမှာကျွန်တော် hide ပါတယ် hide ကိုလည်းကျွန်တော်က work content ပဲထားလိုက်မယ်ပြီးရင်သူ့ကိုကျွန်တော်က android ရဲ့ task ကိုကြတော့ stream file ထဲမှာလာချင်ကြထားပြီးမယ်ပြီးရင်ပြန်ပြောင်းအောင်ပါမယ်ဒါတွေက name java နဲ့လမ်းပြောင်းပါtutorial price price_txt tag ဆိုပြီးတော့ tutorial price price လို့ပြီးလိုက် good total price tag ဆိုတဲ့ reference ကိုကူးဝါလိုက်ကူးဝါပြီးတော့ txt tag ဆိုလာချင်ညာပြီးရင် fsing string ရလေပြီးတော့ task ကိုယူမယ်လို့ပြောအဲ့ဆိုရင်တော့ tag ဆော့ပေါ်လာမယ်ဟုတ်ထိတ်မှာတော့ပုံနေအောင်မယ်ဒီမှာ total price တဲ့အဲ့လိုမပေါ်ချင်တော့အောက်မှာပုံမယ်ဘယ်သူအောင်လဲ token button အောက်အဲ့တော့ btn token ကို copy ကူးလိုက် id ကိုယူမယ်ပြီးရင် android leo_below below ဆိုပြီးတော့ add id ဆိုပြီးတော့အဲ့ token button အောက်ကိုထားပြီးလိုက်အောက်တော့ရောက်သွားတယ်ဒီမှာsorry token button အောက်ကိုပို့ကျွန်တော်ဟိုးအောက်ဆုံးထားမှာလေနော်ဟိုးအောက်ဆုံးထားမှာဆိုတော့ကျွန်တော်ဘာလုပ်ပေးရလဲလဲ token button အောက်လို့ပြောမယ်လဲ android layer align parent parent bottom အောက်ကို dy bottom true dyue ဖြစ်မှာ dyue dyue true ပြီးရင်ဒီမှာလာကြည့်လိုက်အောက်မှာ token name ဆိုတွေ့ရလိမ့်မယ်အောက်ကိုတော့ data မကဲအောက်ရဲ့ margin btd1 bottom ကို 25 dp လောက်ကျွန်တော်အပေါ်ပြန်ကန်တင်လာမယ်ပေါ်ရောက်လာပြီ center ဘညာထားမယ်အဲ့ဒါဆိုရင် cnd cnd center horizontal ကို true ထားပေးလိုက်ဒါပေမဲ့ဒါသူဘညာလည်းရသွားပြီ test time ဘာပြောင်းနောက်တင်ကန်းမှာလုပ်ချက်ရှိရဲဆက်လုပ်မယ်နောက်တင်ကန်းကကြတော့ကျွန်တော်က action တွေ event တွေစပြီးတော့လုပ်လို့ရအောင်ပါကျွန်တော်เนาะကျေးဇူးများတင်ပါတယ် colomedia wifi ကိုတော့